ညီလေးနောင်းနေမှာပေါက်တယ်ပေါက်လို့ဒီလိုမျိုးရွေးရလို့တော့မဟုတ်ပါဘူးဒါပေမဲ့လည်းဒီလိုမျိုးတွေးရလို့လည်းရှိကြမယ်ပေါ့နော်ဘာလို့ဆိုတော့ဒါရီတာလည်းခွင့်ရံကိဖြစ်နေတယ်ရိုက်တဲ့မင်းသမီးကလည်းမင်းမီဖြစ်နေတယ်ပေါ့နော်အဲလိုမျိုးလေးတွေပေါ့ဒါတော့ဘသူပဲဖြစ်ဖြစ်နောင်းနေမှာကျွန်တော်မှမဟုတ်ပါဘူးအားလုံးကစူးစမ်းနေတဲ့လူတွေစူးစမ်းနေတဲ့လူတွေအားလုံးကဘယ်လိုပြောမလဲငြိမ်နေတဲ့ရက်နေတဲ့သူတွေနဲ့ရှင်အောင်မြင်ဖို့အတွက်အများကြီးထိုက်တန်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့တွေမှမဟုတ်ပါဘူးတခြားသူတွေလည်းအများကြီးစူးစမ်းကြပါစူးစမ်းဆိုတာဘယ်တော့မှလက်ဆက်ဖို့မလိုပါဘူးဟုတ်ကဲ့โอเคဒီနေ့တခြင်းလေးရတော့ချစ်မယ်ဆိုတဲ့တခြင်းလေးရပြီးတော့ကိုတေးကိုနီးရမှာရေးပေးတယ်ဧည့်တယ်ဆိုတဲ့တခြင်းလေးပါဗျာညီမလေးရတော့ညီမလေးဟိုမိတ်ဆက်လိုက်ပါဦးဟုတ်ခင်ဗျာမင်းမိမိပါခင်ဗျာဘယ်လိုကြောင့်ရိုက်ဖြစ်လဲဆိုတော့ခုမနဲ့မှတည်တာပေါ့နော်ဒီညီမလေးနဲ့ရိုက်ဖြစ်မယ်ဆိုတော့လည်းခုမနဲ့မှတည်တာပါညာကိုရန်ကေဝဲပြောလိုက်တယ်ကျွန်တော်မင်းသမီးရဲ့မှာခေါ်သေးဘူးမင်းသမီးခေါ်ပေးပါပေါ့အဲ့လိုမျိုးပဲကိုရန်ကေဒါရီကိုရန်ကေကိုအကူကြီးတောင်းလိုက်တဲ့အချိန်မှာသူပဲခေါ်လာပေးတာပါဟုတ်ကဲ့ဟုတ်ကဲ့တခြင်းပုံစံလေးကတော့ဒီညီမလေးနဲ့ရိုက်မယ်တခြင်းလေးရောချစ်မယ်ပေါ့နော်ချစ်မယ်ဆိုတဲ့တခြင်းလေးရောဒီတိုင်းပဲငါတို့ကိုတဲတခိုးအပြင်ကနေပြီးတော့သွားလာလာလေးတို့လာကြည့်ပြီးတော့ရှင်လာချစ်နေရတယောက်ရဲ့ပေါ့နော်တဲတခိုးခွင်းလမ်းမပြောရဲဘူးအဲ့လိုမျိုးလေးတွေတကယ်လို့ခွင်းပြောပြစ်ခဲ့လို့ရှင်တယ်သူ့ဘောဘယ်လောက်ထိချစ်မယ်ဆိုတာလေးတို့ကျွန်တော်တို့ရေးပေးထားတဲ့တခြင်းလေးပါဗျာခံစားပြီးတော့ဟုတ်ကဲ့ဘလို့ကြောင့်ရတော့မဟုတ်ညီမကကိုရန်ကေချိတ်လို့ရှင်တော့ကြိုက်ပေးဖြစ်တယ်ရှင်ဟုတ်ပြောရတယ်ဟာမနက်ညတိရတော့ဟိုအပျော်ကက်ကလေးရေရမယ်လို့တော့တိထားရဲ့ရှင်ကျွန်တော်တော့တိထားတော့မတိသေးဘူးရှင်ဒီမနက်မှဟုတ်ကဲ့အနော်နီမတ်ကိုအားကြလို့ညီမလေးကိုရေးလိုက်တာလားဟာညီမလေးပါရင်တစ်ချက်ပေါ့မယ်ဆိုတော့ပုံပြအဲ့လိုတော့မဟုတ်ပါဘူးဟာဘယ်လိုပြောမလဲနှစ်ခုတော့သွားတူနေရပါတော့တွေ့တွေးမယ်ဆိုတော့အဖက်ဖက်ကတွေ့လို့ရတာပေါ့ဘယ်လိုလဲဆိုတော့ဒီလိုမျိုးညီလေးနောင်းနေမှာပေါက်တယ်ပေါက်လို့ဒီလိုမျိုးရွေးရလို့တော့မဟုတ်ပါဘူးဒါပေမဲ့လည်းဒီလိုမျိုးတွေးရလို့လည်းရှိကြမယ်ပေါ့နော်ဘာလို့ဆိုတော့ဒါရီတာလည်းကိုရန်ကေးဖြစ်နေတယ်ရိုက်တဲ့မင်းသမီးကလည်းမင်းမီဖြစ်နေတယ်ပေါ့နော်အဲ့လိုမျိုးလေးတွေပေါ့ဒါတော့ဘသူပဲဖြစ်ဖြစ်နောင်းနေမှာကျွန်တော်မှမဟုတ်ပါဘူးအားလုံးကစူးစမ်းနေတဲ့လူတွေစူးစမ်းနေတဲ့လူတွေအားလုံးကဘယ်လိုပြောမလဲငြိမ်နေတဲ့ရက်နေတဲ့သူတွေနဲ့ရှင်အောင်မြင်ဖို့အတွက်အများကြီးထိုက်တန်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့တွေမှမဟုတ်ပါဘူးတခြားသူတွေလည်းအများကြီးစူးစမ်းကြပါစူးစမ်းဆိုတာဘယ်တော့မှလက်ဆက်ဖို့မလိုပါဘူးဟုတ်ကဲ့ပထမဦးဆုံးအဲ့ဒါပထမထင်တယ်။တမီးကကျတော့ဒုတိယထင်တယ်။အဲ့ဒါတော့သူ့ရဲ့ကံပေါ့။သူ့ရဲ့ကံတို့စမ်းတို့ကြောင့်ပဲထင်ပါတယ်။ဟုတ်သူရသူပြီးတော့သူ့ရဲ့ကံကောင်းမှုကိုသူကအသုံးချသွားတာလေ။လုံးဝရက်တက်မသွားဘူး။စက်ကြိုးစားရဲ့တခြင်းကိုတပုတ်ပြီးသူထုံနိုင်တယ်ပေါ့နော်။သူ့ရဲ့ဟိုစူးစမ်းမှုရလက်တွေပေါ့ဟုတ်။အဲ့ကြောင့်ဒီလိုမျိုးရက်တည်နိုင်တာ။ကဲအတော်တစ်ပတ်ကိုမချစ်တဲ့သူပေါ့ဟာလားတခြင်းထဲမှာ။ဘာမှန်းတော့မသိလိုက်တာ။တရားနဲ့တရားက3-4လို့ကြောက်ခိုင်းဘာမှမသိလိုက်သူနဲ့ကြောက်လို့လားမင်းမသိသေးဘူးအမှန်တော့တချင်းတိုင်းမှာညားချင်းဟိုအပြင်မှာကအကောအသေးကွဲတဲ့သူဆိုတော့လေအဲဟိုတချင်းနဲ့တယုတ်ဖော်ရတဲ့နေရာမှာကြောက်ကစုံစည်းချင်တာအဲ့လိုမျိုးလေဒီမှာလဲတချင်းကအဲ့လိုဖြစ်နေတာကိုကချစ်နေတာတော့ तू ကမသိတဲ့ပုံစံမျိုးအဲ့လိုမျိုးဆိုတော့ဘယ်လိုပြောမလဲမညားတော့ပါဘူးအဲ့လိုဟုတ်ကဲ့ပါလေမကြိုက်ဘယ်လိုပြောမလဲတချင်းလေးကဒီတိုင်းပဲကိုယ့်အကူတယောက်တည်းချစ်နေတယ်တယောက်တည်းပဲဒါသူအဲ့လိုမျိုးပေါ့နော်ဘယ်လောက်တည်းချစ်တယ်ဆိုတဲ့အကြောင်းလေးတွေကိုရေးထားဖြစ်တဲ့အတွက်ပေါ့အဲ့လိုမျိုးဖြစ်နေတာပါဟုတ်ကဲ့ဘယ်လိုသဘောကျလဲဆိုတော့ item လေးတွေကတော့ဘယ်လိုပြောမလဲအရင်ကြီးပေါ့နော်ထွေးထူးကြီးဟိုမရှိပြီမဲ့လေရိုက်ွားတယ်ကိုဒီဒါရကိုရန်ကေးတို့လည်းသဘောကျတယ်ဘယ်လိုလဲဆိုတော့ရိုက်ွားလေလှတယ်ပေါ့နော်ဘယ်လိုမြင်ဦးလေးတောင်မပြောတတ်ဘူးကိုနိုင်ငံသားဒီအိန္ဒိယရိုက်တဲ့ပုံစံမျိုးလေးတွေပေါ့နော်ရိုက်ွားလေးတွေအစုံကလေးတွေနဲ့အလှလေးတွေနဲ့ဟိုဒီတိုင်းလေးသေးတယ်လေခွဲလို့ရှိရင်ရိုက်ွားလေးတော်တော်လှပါတယ်ဟုတ်အော်ဒီချင်းပေါက်ပုံမှာတော့နောက်ကူတာလေးမှာလည်းပြောပြရအောင်အဲ့ဒါတော့အရင်ကြီးတော့မဟုတ်ဘူးအဲ့ဒါသူ့ရဲ့ကံပေါ့တော့သူဘယ်တော့ပဲစူးစမ်းကံကောင်းမှလေနော်ဒါဆိုတော့အရင်ကြီးစူးစမ်းဟိုတွေးထွက်ချင်ရင်အရင်ကြီးစူးစမ်းနေလေအဲ့တခြင်းကပောက်တာမဟုတ်ပြီးတော့တခြင်းကလည်းအပုတ်တိုင်းကလည်းပောက်ရမယ်လို့လည်းမရှိဘူးလေဆိုတော့သူကံကောင်းမှစီပေါ့ဟုတ်ဒါပေမဲ့ကိုကတော့အစွမ်းကုန်ကောင်းကောင်းလေးတော့ဟိုစူးစမ်းပေးမှာပါဟုတ်နလာတော့ဝိုင်းဝဲကြီးလေးရောဟုတ်ကဲ့သူထားလိုက်ပါတင်ပထမဦးဆုံးဆိုတော့လေဘယ်လောက်ရှိမှာ5လ6လလောက်ပဲရှိဦးမယ်ထင်နေချင်းဟုတ်ဝါသနာပါတော့ဟိုဘယ်လိုမလဲလူတိုင်းကတော့ဝါသနာကိုစီရှိကြရပေါ့နော်ဒါပေမဲ့အကောင့်ထဲမဖော်နိုင်သေးတာပဲရှိတာကဲဟိုသူတိဟဘက်ကခေါ်လိုက်တဲ့အတွက်ဒါအကောင့်ထဲဖော်နိုင်သွားတာသူ့ကြောင့်ပဲပေါ့
ဆာဘလို့မျိုးရင်ဆိုင်ခဲ့ရဆိုတော့သူအရင်အတိုက်ခိုက်များတဲ့အချိန်မှာပေါ့နော်ကိုကဒီဖုန်းဆိုတာကကိုရှိမှာမရှိသေးဘူးမရှိသေးဘူးဆိုတော့ကိုဖုန်းကအရင်အဆင်မပြေတော့သူတိုက်ခိုက်တဲ့ဥစ္စာကိုအလုပ်ထရသူတွေပြောမှသိရတယ်ပေါ့နော်ကိုတိုင်ကြည့်လို့ကြည့်ရတယ်ဒါပေမဲ့ဖုန်းကအရင်အဆင်မပြေတော့ကိုတိုင်ဝင်ပြီးတော့ဟိုကပါမပါဝင်နိုင်ပေါ့နော်တကွာအပြင်မှာပဲလိုက်ပြီးတော့ပဲပြောပြရှင်းပြရတာပေါ့ဟိုသူကဘလို့မျိုးပါအဲ့လိုမျိုးပဲကိုကအပြင်ကပဲကိုဘိနာရှိတဲ့သူမှန်သမျှကိုတိုက်ခိုက်တဲ့သူမှန်သမျှကိုကရှင်းပြပေးတာပဲလှုပ်ထင်းရသူတွေကတော့ဒီလိုပါပဲကိုကအမြဲတမ်းရင်းနှီးနေပြီးဆိုတော့လေအလုံးလုံးနာကြာနေပြီးဆိုတော့အရင်ရင်တော့မထူးဆန်းအောင်ဒါပေမဲ့ကိုအလုံးထင်းရသူတယောက်ကဒီလိုမျိုးဟိုတချင်းထဲမှာပါရဲဆိုတော့သူတို့ကတော့ဝမ်းသာပေးတာပေါ့နော်ဟိုအကောင်းဆုံးစူးစမ်းလို့တော့သုံးမှာပါတယ်ရှင်တော့လှုပ်ထင်းအလုံးကမနှက်ပြန်လှုပ်သွားလျှောက်ဖို့လေအမေကဒီနေ့ကအဲ့ဒါသမီးကဟိုတော့တချင်းလေးကပါဆိုဖို့အတွက်လေဟိုတို့လုံစီစဉ်ထားတာကိုကေကလောင်းနဲ့ပဲစီစဉ်ထားတဲ့ဟာကိုရုပ်တရက်ကြီးညာပိုင်းကျတော့အဲ့လိုမျိုးအခုညီလန်းပြီးတော့ဟိုဒရိုက်တာလန့်ပြောတော့အဲ့နဲ့ဖြစ်သေးပါဦးလေဆိုပြီးတော့အဲ့ဒါနဲ့သူမဲမတည်သေးဘူးပြီးတော့မှနောက်ဆုံးကျတော့မှအောင်ရင်ရင်းနေဆိုတော့အော်အင်မရပါရဲ့လို့အဆင်ပြေရဲ့ဆိုပြီးတော့အဲ့လိုဝင်လာခဲ့ပြတာကျတော့မဝင်နိုင်ဘူးသူများဖုန်းသူများဖုန်းဒါသူလေးရဲ့ဖုန်းသူလေးကအစ်စ်ဝင်လိုက်တော့သူဖုန်းအကြလေဒါပေမဲ့ဆက်ကလေးနေတော့မဝင်နိုင်သေးမဝင်သေးဘူးဘာလို့ဆိုတော့ဘာလို့မဝယ်တော့တာလဲဆိုတော့ဟိုညီမကပြီးခဲ့တဲ့နှစ်ပေါ့နော်ညီမအသက်ဟိုမွေးနေ့ပြည့်မနေရအဲဒီ9လပိုင်း4ရက်ပေါ့နော်အဲ့ဒီနေ့မှာဟို2ရက်လို့မှာဖုန်းကအသွဲထားတာတစ်လပဲရှိသေးရဲ့လိုင်းကားပေါ်မှာခပိုက်လိုက်ခင်ရတာအာလုံးဝကိုမွေးနေ့အတွက်လုံးဝ surprise ဖြစ်သွားရယ်ပေါ့နော်အဲအဲ့တော့ဖုန်းကိုစိတ်ထားပြီးတော့မဝယ်တော့တာအဲအကြောင်းမို့လို့ဒါတော့လောလောဆယ်ကလောလောဆယ်ဖုန်းကရှိမှအဆင်ပြေမှာဖြစ်နေတဲ့အတွက်ဒီ second လေးကိုခဏလေးသုံးနေရရှင်ဟုတ်ပါဘူးအခု9လပိုင်း4ရက်ဆို23ပြည့်ပြီရှင်ဘယ်လိုစာနာမိမယ်ဆိုတော့ဒါကျွန်တော်လည်းအဲဘယ်လိုပြောမလဲကြိုးပြီးတော့ရှင်ဒါစကားပြောလာကျင်တာတော့နေရာတစ်ခုရောက်နေလာဆိုတော့ကျွန်တော်လည်းမရောက်သေးပါဘူးဒါပေမဲ့ရောက်နေလို့မျိုးဒီလိုစကားမျိုးပြောရတယ်မဟုတ်ပါဘူးအခါတော့ကျွန်တော်လည်းစူးစမ်းနေတာပါဟုတ်ကဲ့ကျွန်တော်လည်းစူးစမ်းနေတော့မှာပဲတခြားလူငယ်လည်းအများကြီးစူးစမ်းနေကြတယ်အဲကျွန်တော်ပြောချင်တာကတော့ဘောနော်ကံလည်းလိုတယ်တကယ်စူးစမ်းမှုလည်းလိုတယ်ဒါပေမဲ့လည်းကျွန်တော်တို့ကကံကိုကြီးပဲအားကုန်နေလို့လည်းမရဘူးဒီစူးစမ်းမှုဆိုတာရှိဖို့အဓိကပါနော်စူးစမ်းမှုကနံပါတ်1ပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ထိပေါက်ဖို့ကံဘလောက်ပဲရှိနေရှိနေကျွန်တော်ထိမထွန်းရဲ့အဲ့ဒီအပေါက်မှာမဟုတ်ပါဘူးအဲ့ဒါကြောင့်ကျွန်တော်ကိုယ်တိုင်ကလက်တွေ့ကြကြစူးစမ်းဖို့တော့လိုအပ်ပါတယ်စူးစမ်းရဲဆိုလို့ရှိရင်တော့ဒီကံမရှိရင်တော့မှဒီစူးစမ်းမှုရဲ့အတိုင်းအတာရရလာတစ်ခုတော့ရပါလိမ့်မယ်အဲ့ဒါကြောင့်ကျွန်တော်အမြဲအဆက်မပြတ်ပါနော်စူးစမ်းပေးကြပါလို့ပြောချင်ပါတယ်အတိုက်တွန်းချင်ပါတယ်ပေါ့ရှိအောင်ရှိရဲ့ဒါပေမဲ့မပြောပြောပြချင်ဟုတ်ညီမကမျောလင်းရတာမကြိုက်ဘူးအဲ့လိုမျိုးကိုဘာလို့လဲဆိုတော့ကိုမျောမှန်းထားတဲ့အရာတခုကလေဟိုကိုမဖြစ်လာတဲ့ခါကျရင်ခံစားရတဲ့အရာတာကဘာမှမပြူးလေအဲ့တော့ကိုကဖြစ်လာတော့မှသာဟိုကိုဖြစ်လာတဲ့အကြောင်းပဲပြောပြချင်တယ်လောလောဆယ်ကဒါကြီးဖြစ်ချင်ပါရဲ့ဒါကြီးဖြစ်ချင်ပါရဲ့ဆိုပြီးတော့ဟိုဟိုကျွေးဟိုကြွားဝါနေလို့မရဘူးလေအဲ့ကြောင့်မို့လို့ညီမဟိုဖြစ်ချင်တာတော့ရှိပါရဲ့အဲ့ကြောင့်မိဘတွေကတော့ဟိုဟိုဘယ်လိုပြောရမလဲနောက်ဟိုမပန့်ပိုးပေးနိုင်ဘူးဆိုပေမဲ့ပေါ့နော်ဟိုအပေးစကားလေးနဲ့ပဲဟိုပန့်ပိုးပေးတယ်ဟာဘာလို့ဆိုဟိုငွေရေးကြေးနဲ့ပန့်ပိုးပေးနိုင်လေဘာလို့ဆိုညီမတို့မိဘတွေကနေမှာဆိုတော့ကိုကလည်းဟိုစိုးတီကောင်းတီကပြန်မပြောတတ်တူဆိုတော့လေအားကြောင့်မို့လို့ဒီလိုဒီကြဒီတပုတ်မှာတမိပါတယ်အဲ့လိုမျိုးပြောပြလို့ရှိရင်တော့အမေတို့ကတော့အပေးတယ်အပေးတဲ့အပြင်အခုဆိုလို့ရှိရင်အရင်တော့အရင်မလုပ်တဲ့သူတွေကအစပေါ့နော်ကို့အရင်လှုပ်လာရဲဆိုတော့ဝမ်းသာတယ်ဟောစစ်စစ်ကျင်တာကတော့အကုန်လုံးကအများကြီးပဲပေါ့နော်အဲဘာလို့လဲဆိုတော့လူတိုင်းလူတိုင်းကအဆင်ပြေစေခြင်းနဲ့ပျော်ရွှင်ခြင်းဖြစ်နေတာလေးပဲမြင်နေတယ်ပေါ့နော်အဲအဲ့လိုမျိုးလေးပဲမြင်နေပါတယ်ညီမလေးတွေဆိုလို့ရှိရင်လည်းအဲ့လိုပဲပေါ့ဒီလမ်းကြောင်းမှာလည်းကျွန်တော်ဆိုလည်းဘယ်လိုပြောမလဲမသိဘူးပေါ့နော်လုံးဝမသိပဲနဲ့ဒီလမ်းကြောင်းပေါ်လို့ကျွန်တော်ရောက်လာတယ်ရောက်လာတဲ့အချိန်မှာမြင်ရတွေ့ရတာများတွေကအဆန်းနေပဲဖြစ်နေတယ်လို့တခါတည်းကျရင်ကိုယ်စိတ်နဲ့အဆင်မပြေဘူးမှုတွေရှိတယ်ဘယ်လိုလဲဆိုတော့ကျွန်တော်တို့ကရိုးရိုးရှင်းရှင်းဝင်ဝင်ရှင်းရှင်းပြောတတ်တဲ့ညာသားတွေပေါ့နော်အဲ့လိုမျိုးရှိရဲအခါတော့တချို့နေရာတွေမှာကျွန်တော်မနေတတ်မထိုင်တတ်မပြောတတ်မဆွဲထားလေးတွေရှိရဲအဲ့လိုအမဝင်နာလေးတွေရှိပေါ့အားအားလေးတို့လည်းဒီအကျိုးသားနဲ့ညီလေးညီမလေးတွေကိုလည်းအဲ့လိုမျိုးလေးတွေပေါ့သူတို့လေးတွေကိုလည်းနေတတ်ထိုင်တတ်အောင်ပေါ့နော်ဒီလိုမျိုးတွေရှိစေချင်ကျွန်တော်လုံးမဖြစ်အောင်ပေါ့ဟောလဲဆိုတော့အနုပညာဆိုတာတော့ကျွန်တော်သင်သလောက်ကြည့်တော့မရိုးရှိဘူးပေါ့ဟုတ်တယ်ကဲဒီနေ့တချင်းလေးကဟိုတချင်းကကျွန်တော် Airman line ထွက်မှာပါဟုတ် Airman line ဆိုတော့နှစ်လပိုင်းလောက်တော့ထွက်ပြဖို့တော့ကျွန်တော်စူးစမ်းနေပါတယ်ခင်ဗျာဟုတ်ကဲ့အကိုကြီးပဲဟာဒီကိုကြီးရဲ့တခြင်းပေါ့နော်ကိုရောင်ရဲ့တခြင်းလေးထွက်လာခဲ့လို့ရှိရင်ပေါ့နော်အများကြီးအားပေးကြပါပြီးလို့ရှိရင်ဟိုတရုပ်ဆောင်တဲ့ထဲမှာလိုအပ်ချက်လေးရှိမယ်ဆိုလို့ရှိရင်ပေါ့နော်ဟိုညီမတို့ဟိုcomment နေရှေ့ကြီးရေးပြီးတော့ဆုံးမပေးကြပါအမြင်ဒေါ်လာလေးရှိလို့ဝေဖန်ပေးကြပါရှင်ကျေးဇူးတင်ပါတယ်ကျေးဇူးများကျေးဇူးများ